မင်္ဂလာပါခင်ဗျာမင်္ဂလာပါဒီ VB သတင်းဌာနကနေ့စဉ်နဲ့မျှတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကနေပြီးတော့ကြိုဆိုပါတယ်ဒီကနေ့အစီအစဉ်အတွက်ဇန်နဝါရီလ28ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေချန်နယ်တွေကစိတ်ဝင်စားစရာအကောင်းဆုံးသတင်းတွေကိုတင်ဆက်ပေးတဲ့အစီအစဉ်ကိုကျွန်တော်အောင်သူနဲ့မတ်တူဇာလင်းတို့ကတင်ဆက်ပေးကြမှာပါဟုတ်ကဲ့ပါညီမကြီးပထမဦးဆုံးပါနော်သတင်းတွေရဲ့ညနေဖုန်းသတင်းတွေရွေးချယ်ထားတဲ့အစီအစဉ်မှာဘာသတင်းတွေရွေးချယ်ထားလဲမသိဘူးဗျဒီနေ့မြန်မာဖုန်းသတင်းတွေရွေးချယ်ထားဒီ The Voice Daily ရဲ့စာမျက်နှာမှာပါတာပေါ့ဟုတ်ကဲ့ဗျအလောက်ကန်ခုနှစ်သိန်းကျော်ဖန်တီးနိုင်မှုအစိုးရပြောကြားတယ်ဆိုတဲ့သတင်းပေါ့ဟုတ်ကဲ့ဒါအလုပ်သမားတွေအတွက်အခွင့်အကောင်းတွေပေါ့နော်ဟုတ်ပါတယ်ဒီနောက်ထပ်ဖော်ပြပေးခြင်းတဲ့သတင်းကြောင်းက Daily 11မှာပါတာပါဟုတ်ကဲ့ပါတီကောင်းဆောင်ဒေါ်ဆန်းစုကြည်အနေဖြင့်မဲဆွယ်စည်းရုံးမှုမလုပ်နိုင်တော့တဲ့ဖြင့်ကိုယ်စားလှယ်လောင်းများဤစစ်မှန်သောရည်ချင်းများဂျာဖက်ယူကောက်ပွဲတွင်ထပ်ပေါ်လာလိမ့်မည်ဟုယုံကြည်ကြောင်း NLD ဥက္ကဋ္ဌကပြောကြားတယ်ဆိုတဲ့သတင်းပေါ့ဟုတ်ကဲ့ဗျနောက်ထပ်ဖော်ပြပေးခြင်းတဲ့သတင်းကြောင်းက7 day daily မှာပါတာပါစိတ်ကန်းတွင်ကိုနေနာ17လုံးအတွင်တရားမဝင်ဘရောက်တက်များထပ်မံဖမ်းဆီးမိတယ်ဆိုတဲ့သတင်းပေါ့ဟုတ်ကဲ့ပါဒါတော့ဒီကနေ့ထွက်လာတဲ့သတင်းစာတွေ channel တွေကစိတ်ဝင်စားစရာအကောင်းဆုံးမျိုးနဲ့ဖုံးတင်ထားတဲ့သတင်းတွေကိုပြန်ပြီးတော့အကောင်းဆုံးဖတ်ပြပေးတာပါကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တော့အေဒါအာဘော်တစ်ပုဒ်ကိုကျွန်တော်ဖတ်ပြပေးဖို့ရွေးချယ်ထားပါတယ်ဒါကတော့ The White သတင်းစာမှာပါတဲ့အေဒါအာဘော်တစ်ပုဒ်ပါသူရဲ့အေဒါအာဘော်ရဲ့ခေါင်းစဉ်ကငင်းချမ်းရေးခရီးအနီးအဝေးဆိုပြီးတော့ခေါင်းစဉ်တက်ထားတယ်ဗျကျွန်တော်ဖတ်ပြပေးပါမယ်။နှစ်ပေါင်း80နီးပါးကြာမြင့်နေတယ်တဲ့ပြည်တွင်းစစ်မီးကို9နှစ်6နှစ်အတွင်းအပီးတိုင်းနှိမ့်တက်ရန်ဖြစ်နိုင်တော့လဲပဲ။ဆယ်စုနှစ်တစ်ခုခန့်အချိန်ယူလိုက်လျင်တဲ့ချွန်းချက်မရှိအပြည့်အခက်ရဆဲရေးအစဉ်မျိုးရရှိနိုင်ပွဲရှိပါတဲ့။ငញ្ញိုင်းရင်းလုပ်ငန်းစဉ်များနဲ့ပတ်သက်တဲ့လက်နက်ကိုင်အဖွဲ့များရဲ့သဘောထားနဲ့လက်ရှိအခြေအနေများအရမူတဲ့2018ခုနှစ်အတွင်းအပြည့်အခက်ရဆဲရေးကိုပင်ပင်ပန်းကြီးစွာအားဆိုင်စီယုံဆွေးနွေးရပွဲရှိပါတယ်တဲ့ငញ្ញရင်းနဲ့ပတ်သက်မယ်ဆိုရင်လည်းရခင်လူရဲများကြောင့်နမဲဇူးနဲ့ကြော်ကြားခဲ့တဲ့တက်မတော်ကတစ်ဖက်သက်စည်ရေးလှုပ်ရှားမှုနေမည်စိုးမိုးရေးကြိုးပမ်းမှုတွေကိုသာဟာတဲ့လူအများစုကအပြစ်တင်ဝေဖန်ပြောဆိုလို့ရှိကြပါတယ်တဲ့အဲ့ဒီလိုပြောဆိုစရာဖြစ်သွားစီရန်လဲဒီနေ့အချိန်ထိလုံခြုံရေးကိုမထိခိုက်စေတဲ့တက်မတော်နဲ့ပတ်သက်သမျှသတင်းအများစုကိုအများပြည်သူသိရှိစေရန်အချိန်မီထုတ်ပြန်အတည်ပြုနိုင်ခြင်းမရှိသောကြောင့်နဲ့တစ်ဖက်သတင်းစကားများနဲ့သာအကဲဖြတ်သုံးသပ်နေရခြင်းနဲ့ဖြစ်ပါလေ။ပြည်သူအများစုရဲ့လက်ရှိအစိုးရအဖွဲ့ဝင်အချို့ကိုယ်တိုင်ဒီပင်လျင်နဲ့ MCA ဟုအတူောက်ခေါ်တဲ့နိုင်ငံလုံးဆိုင်ရာအပြစ်ခက်ရစေးရေးသဘောတူညီချက်တည်တဲ့အဲ့ဒီသဘောတူညီချက်မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်များကိုယ်တိုင်နဲ့အစိုးပြုထားတဲ့အချက်များဟုမသိကြဘဲတမတော်နဲ့ရခင်ဦးသိန်းစိန်အစိုးရကတက်မှတ်ပေးထားတဲ့စီကန်းချက်များဟုထင်မှတ်နေကြပါတယ်တဲ့။အစီအဟာတဲ့တနင်္ဂနွေဆိုင်ရာထောက်ရအပြစ်ခက်ရစေးဤအတွက်ပထမခြေလှမ်းဖြစ်ပြီးတော့နောက်မှနိုင်ငံတော်ဝန်လုံးမှရှိနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့များအားလုံးအစီအမှာလက်မှတ်ရေးထိုးကြစီရန်ရည်ရွယ်ချက်များနဲ့ဆောင်ရွက်နေခြင်းလည်းဖြစ်ပါတယ်တဲ့။ဒုတိယအကြိမ်ကျင်းပတော့မယ့်ပီလုံညီလာခံပါပေါ့နော် NCA သဘောတူညီချက်တွေအရတဲ့ NCA မှာလက်မှတ်ရေးထိုးထားခြင်းမရှိတဲ့လက်နက်ကန်အဖွဲ့များဟာညီလာခံမှာဝင်ရောက်ဆွေးနွေးခွင့်ရမှာမဟုတ်ဘဲလိလာသူအဖြစ်သာတက်ရောက်ခွင့်ရှိမှာဖြစ်ပါတယ်။တိုးတော့လည်း NCA မှာလက်မှတ်ရေးထိုးထားခြင်းမရှိတဲ့လက်နက်ကန်အဖွဲ့အများစုစုပေါင်းဖွဲ့စည်းထားတဲ့ UMFC ခေါ်ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council ကလည်းပီလုံညီလာခံကိုလိလာသူအဖြစ်ဖိတ်မယ်ဆိုရင်တက်ရောက်မှာမဟုတ်ဘူးဆိုပြီးတော့လာ24ရက်နေ့ကနေပြီးတော့25ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပတဲ့သူတို့ရဲ့အရေးပေါ်အစည်းအဝေးဆုံးဖြတ်လိုက်ခြင်းပါတဲ့။ညဉ့်ညရေးခီးစဉ်ကိုအဟံသာဖြစ်သွားနိုင်ပါတဲ့။အဲ့ဒီတောင်းဆိုချက်အတိုင်းအစိုးရက SCA လက်မှတ်ရေးထိုးထားတဲ့လက်နက်ကင်တွေနဲ့ဒန်းသူညီသူကျွန်တော်တို့ဖိတ်ကြားလိုက်ပါကလည်းတဲ့ SCA သဘောတူညီချက်မှာစက်ကူစုပ်ဖြစ်သွားနိုင်သောကြောင့်၎င်းတို့ရဲ့တောင်းဆိုချက်ဟာတဲ့လက်တွေ့ဖြစ်နိုင်ခြင်းနဲ့ကြီးစွာကွာဟနေပါတဲ့။တဖန်နဲ့လက်ရှိအစိုးရလက်ထက်မှာ SCA သဘောတူညီချက်ပါအချက်များနဲ့မညီတဲ့ဆုံးဖြတ်ချက်ဆောင်ရွက်ချက်အချို့ရှိတော်လဲပဲပြည်သူအများစုကအချစ်လွန်နေတဲ့ခေါင်းဆောင်နဲ့အစိုးရဖြစ်နေတဲ့အတွက်တီတိုးကန့်ကွက်ဝေဖန်မှုများသာရှိပြီးလူသိရှင်ကြားတရားဝင်ဝေဖန်ကန့်ကွက်ခြင်းမျိုးမရှိပါဘူးတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ကတဲ့တတိယအဖွဲ့အစည်းမဟုတ်သောတရုတ်အစိုးရတာဝန်ရှိသူအချို့ရှေ့မောက်မှာတဲ့အပြစ်ခက်ရစဲရေးဆွေးနွေးညှိနှိုင်းလူချင်းမှာလဲ၎င်းတို့နောက်ကွယ်မှာတရုတ်အစိုးရပါဝင်ပတ်သက်နေကြောင်းအတိအလင်းဝန်ခံတယ်လို့ဖြစ်နေပြီးရည်ရွယ်သည်ဖြစ်စီမရည်ရွယ်သည်ဖြစ်စီမြန်မာပြည်တွင်းရေးကိုတရုတ်နိုင်ငံအားတရားဝင်ဝင်ဆွတ်ဖက်ခွင့်ပေးစီလိုတဲ့သဘောမျိုးတက်ရောက်နေပြန်ပါတယ်အထက်မှာအချက်များသည့်တဲ့အစိုးလက်ရှိအစိုးရအမြန်ဆုံးတွားခြင်းရောက်ချင်နေပုံရတဲ့ငင်းညာရေးခရီးကိုလေးဖြင့်နှောက်နှေးစီမဲ့ပြဿနာများအကျက်အသေးများဖြစ်နေခြင်းကြောင့်တဲ့အမေဘုတ်ရဲ့သူချီခင်ဇလန်းကဲ့သို့ဖြစ်ခါတဲ့မြေစာပင်ပြည်သူများဒုက္ခသာရှိမသွားစေရန်အစိုးရတက်မတော်တိုင်းသားလက်နက်ကင်တပ်ဖွဲ့တွေအကြားအပေးအယူအလျှော်အသင်းများနဲ့
ချင်းကြီးရောက်ွယ်ရှိကြောင်းတည်စီလုံရင်ဖြစ်ပါတယ်ဆိုပြီးတော့အေရာအဝါမျိုးတော့ထောက်ပြပွေးပန်းထားပါတယ်ဒါကိုလက်ရှိဉာဏ်ဉာဏ်ရေးဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ အေရာအနေပြီးတော့သူ့အမြင်သုံးသက်ချက်ကိုဖော်ပြပေးထားတဲ့အေရာအဝါတစ်ခုပါခင်ဗျာနောက်ထပ်ဖော်ပြပေးခြင်းဒီသတင်းကြောင်းရာဒေးလီလေဗန်စာမျက်နှာ59မှာပါတာပါဒီလူခွင့်ရေးနဲ့ဆိုင်တဲ့သတင်းကြောင်းရာလေးတစ်ပုဒ်ပေါ့နော်ဟုတ်ကဲ့ဗျာမြန်မာနိုင်ငံလူခွင့်ရေးကော်မရှင်ကဟင်္ဒရာမျိုးနိုင်အချုပ်ခန်းများကိုဝင်ရောက်စစ်ဆေးတဲ့လူခွင့်ရေးချိုးဖောက်ရောက်သည့်အခြေအနေများစီစစ်တွေ့
ီချက်ပေါ်တဒေးလီ11စာမျက်သတင်းသားဤမင်းမြတ်မှုအောင်၎င်းကထည့်သွင်းဖြေကြားခဲ့ခြင်းဖြစ်သည်ရဲ့ဒီမှာဆိုလူခွင့်ရေးကော်မရှင်ရဲ့ဦးယူလွင်အောင်ကပြောထားတာတော့လူအချက်တွေကအများကြီးတွေ့ရပါတယ်သဘောကတော့ချုပ်ခန်းထဲမှာပဲပေါ့သွားရတယ်ဒါဟာစက်မာကြီးနဲ့ဘလို့မှမညှို့ဘူးအပေါ့သွားစရာနေရာမရှိဘူးတဲ့ချုပ်ခန်းထဲမှာအင်သာမရှိဘူးအခင်းကြီးသွားတယ်ဆိုရင်လေဘူးကလေးတွေခွက်ကလေးတွေနဲ့လူကြားထဲမှာအင်သာတက်ရတယ်ဒါကတော့လူကုံတိတ်ခါရလူကုံတိတ်ခါလဲကြတယ်လူခွင့်ရေးလဲချိုးဖောက်ရောက်တယ်ဒါတွေကြောင့်ချုပ်ခန်းထဲမှာအင်သာလုတ်ပေးဖို့အကြံပြုချက်တွေပေးရမှာဖြစ်ပါတယ်ဆိုပြီးတော့သူကပြောထားတာပေါ့နော်မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကတာဝန်ရှိသူများကတရားရုံးအချုပ်ခန်းနဲ့ရဲစခန်းအချုပ်ခန်းတို့ကိုဝင်ရောက်စစ်ဆေးတဲ့အချုပ်သားချုပ်ကအချုပ်ကာလကြာမြင့်မှုမတရားဆွဆွဲခံရမှုတို့နဲ့ပတ်သက်၍တင်ပြမှုများလည်းရှိခဲ့ကြောင်းသိရသည်တဲ့။တက်လက်ရေးဟင်းသရအကျဉ်းထောင်နဲ့စစ်ဆေးတွေးကြည့်ချက်ပေါ်ကော်မရှင်ဦးယူလွင်အောင်ကထောင်သားတွေကိုတဦးချင်းခေါ်တွေ့ပြီးလှုပ်ဝက်မေးမြန်းတဲ့အခါမှာထောင်ရဲ့ပြုမှုဆက်ဆံမှုတွေကျွေးမွေးမှုတွေဒါတွေကိုလူ့အခွင့်အရေးချိုးဖောက်မှုမရှိဘူးခွဲခြားဆက်ဆံမှုမရှိဘူးနှိပ်စက်ညှဉ်းပန်းမှုမရှိဘူးဆိုတာတွေကြားရပါတယ်မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကတာဝန်ရှိသူတို့နဲ့စုံစမ်းတွေ့ဆုံနေတရားရုံးချုပ်ရဲစခန်းချုပ်နဲ့အကျဉ်းထောင်မှာချုပ်သားအကျဉ်းသားတို့က၎င်းတို့ကြုံတွေ့နေရသည့်အခြေအနေများကိုလွတ်လပ်စွာတင်ပြခဲ့ကြကြောင်းကော်မရှင်အနေဖြင့်အကျဉ်းဦးစီးဌာနနဲ့ရဲတပ်ဖွဲ့မှဝန်ထမ်းများနဲ့တွေ့ဆုံခဲ့ကြောင်းသို့တော်အဆိုပါဝန်ထမ်းများထံကမူအစင်မပြေမှုခက်ခဲများကိုမကြားရကြောင်း၎င်းကဆက်လက်ပြောကြသည်တဲ့ဟင်းသရအကျဉ်းထောင်နဲ့တရားရုံးချုပ်ခန်းရဲစခန်းချုပ်ခန်းတို့ကိုမြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ဖွဲ့မှဖြစ်သည့်ဒေါက်တာမြင့်ကြည်နှင့်ဦးယူလွင်အောင်တို့ပါဝင်တဲ့ဖွဲ့ရဇန်နဝါရီ26ရက်ကဝင်ရောက်စစ်ဆေးခဲ့ခြင်းဖြစ်ပြီးတွေ့ရှိချက်30ချက်အတည်မှုချက်များကိုပြည်ထောင်ဝန်ကြီးဌာနသို့ပေးပို့သွားရန်ရှိကြောင်းသတင်းမှာဖော်ပြထားပြီပေါ့နော်။ဟုတ်ပါတော့ဒါတော့အချုပ်ခန်းတဲ့အနေနဲ့လူခွင့်ရချိုးဖောက်မှုတွေရှိတယ်ဆိုတဲ့ဥစ္စာနဲ့ပေါ့နော်။ပြီးတော့ကျွန်တော်တို့အိမ်လာဒါအချုပ်ထဲမှာကျွန်တော်တို့အပေါ်အပါလေးပေါ့နော်။တွားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဖော်ပြထားတဲ့သတင်းတွေပေါ့ပါ။ကျွန်တော်ကတော့နောက်ထပ်သတင်းတစ်ပုဒ်ကိုကျွန်တော် 7 day သတင်းစာမှာဖော်ပြပေးထားတဲ့သတင်းတစ်ပုဒ်ကိုကျွန်တော်ရွေးချယ်ပေးထားပါတယ်။အဲ့တော့လက်ရှိဆုံးကကျွန်တော်ဖတ်ပြပေးသွားတဲ့ကျွန်တော်တို့ငញ្ញញလုပ်ငန်းစဉ်နဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့ဒေါန်ဆန်းစုကြည်နဲ့တဲ့ UMSC ကိုယ်စားလှယ်အဖွဲ့တွစ်ဆုံရစီစဉ်နေဆိုတဲ့တင်နေပါကျွန်တော်ပြည်သူဖတ်ပြပေးပါမယ်နိုင်ငံတော်ရဲ့တမင်ကပုတ်ကိုဒေါန်ဆန်းစုကြည်နဲ့တဲ့ပြက်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် MCA လက်မှတ်ရေးမထိုးထားရသေးတဲ့ UMFC ရဲ့နိုင်ငံလုံးဆိုင်ရာစွန့်နှိညှိနှိုင်းရေးကိုယ်စားလှယ်အဖွဲ့ TPN တို့ကတွစ်ဆုံရနဲ့စီစဉ်နေကြောင်းတရေရရှိပါတယ်တွစ်ဖို့ရှိတယ်တဲ့ဒါပေမဲ့ပြောတာကဒီလ33ရက်မှာတွေ့ရင်တော့ကောင်းမယ်တဲ့မသေးကြသေးလို့မနှက်ဖြန်ဇန်နဝါရီလ28ရက်နေ့အစည်းအဝေးလုပ်မယ် DBN ကလုပ်မှာပေါ့နော် UNFC အစည်းအဝေးကတော့ပြီးပြီတဲ့ဒါတွေမပြီးသေးဘဲနဲ့မသေးကြဘဲနဲ့မပြောချင်ဘူးဆိုပြီးတော့ DBN အဖွဲ့ဝင်နိုင်ရွှေသိန်းကတဲ့ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံရန်စီစဉ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဇန်နဝါရီလ26ရက်နေ့ကပြောတာပါအစိုးရရဲ့ငញ្ញញရေးကော်မရှင်အနေနဲ့ဇန်နဝါရီလ26ရက်နေ့မှာတဲ့အစည်းအဝေးကျင်းပပြီး DBN အပါအဝင်MCA လက်မှတ်ရေးမထိုးထားရသေးတဲ့အဖွဲ့အစည်းများနဲ့ဆွေးနွေးညှိနှိုင်းရန်နည်းလမ်းများစဉ်းစားခဲ့ကြပါတယ်ဆိုပြီးတော့ကော်မရှင်အကြံပေးအဖွဲ့ဝင်တဦးဖြစ်တဲ့ဒေါက်တာမင်းစောဦးကအတည်ပြုပြောကြပါတယ် DBN နဲ့သွေးဆုံနိုင်မယ်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့၎င်းကအချိန်ကားတော့ဒီလကုန်ဖြစ်မလားဖေဖော်ဝါရီလဇန်လောက်ဖြစ်မလားတော့မပြောတတ်ဘူးတဲ့လောလောဆယ်တော့ကျွန်တော်တို့သိတာက DBN နဲ့ပဲရှိပါသေးတယ်တဲ့တခြားအဖွဲ့တွေနဲ့တွေးဖို့ဆိုတာဟာကမူကတော့ရှိပါတယ်မူရတော့အကုန်လုံးနဲ့တွေ့မယ်ဆိုတဲ့မူရှိတယ်ဆိုပြီးတော့ပြောပါတယ်အဲ့တော့လက်ရှိတော့ဆမ်စုကြည်နဲ့ကျွန်တော်တို့ UMFC ကိုယ်စားလှယ်အဖွဲ့တွဲဆုံတဲ့တရင်ကို7 day သတင်းစာမှာပေါ်ပြပေးထားတဲ့တရင်တစ်ပုဒ်ပါဗျာဒီနောက်ထပ်ဖတ်ပြပေးခြင်းနဲ့ဒီသတင်းအကြောင်းအရာဒီမြန်မာတိုင်းနေ့တင်နေတာမှာပါတာပေါ့ဟုတ်ကဲ့ဒါဒီ YBS နဲ့ပတ်သက်တဲ့သတင်းအကြောင်းအရာလေးပေါ့နော်ဟုတ်ကဲ့ပါ YBS ရင်းစီးရေ3900ခန့် GPS တစ်လုံးကျက်2သိန်းခွဲဖြင့်လုတ်ပိုင်ခွင့်ပေးရဲဆိုတဲ့သတင်းပေါ့နော် YBS ရင်းလိုင်းများပေးဆွဲရတဲ့ပေးဆွဲသည့်မော်တော်ယာဉ်အစီးရေ3900ခန့်အတွက်ရင်းတစ်စီးလျှင်ကျက်2သိန်းခွဲနှုန်းဖြင့်တန်ရေးရှိသည့် GPS ဆက်များကိုရန်ကုန်တိုင်းစိုးရဖွဲ့ကကြက်ခံတက်ဆင်ပေးသွားမည်ဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးတိတ်ပုတ်ဆောင်ရေးအာဏာရှင်ဖွဲ့မှတွေးရမှုဒေါက်တာမောင်အောင်ကဇန်နဝါရီလ26ရက်နေ့ည9နာရီခန့်နဲ့မြန်မာတိုင်းနေစဉ်သို့ပြောကြားသည်တဲ့ YBS မှာ GPS စနစ်စတင်တက်ဆင်ပေးတလုံးကို2သိန်းခွဲကျပါတယ်ပျက်စီးရင်တော့သူတို့ရောရမှာဖြစ်ပါတယ် Bismarck ကတက်ဆင်မှာပါကားအကုန်တက်မှာဖြစ်ပါတယ်ပြီးရင်တော့တဖြည်းဖြည်းတိုးတက်သွားမှာ
မျိုးရင်းကားလိုင်းတွေကိုအရင်တက်မှာပါကားစီး3900လောက်တော့ရှိပါတယ်တဖြည်းဖြည်းချင်းလောက်သွားမှာဖြစ်တယ်ဟု၎င်းကပြောသည်တဲ့မထသက်စနစ်ကိုဖျက်သိမ်းရင် 1BS စနစ်ကိုဇန်နဝါရီလ16ရက်နေ့စတင်ပြောင်းလဲခဲ့ခြင်းဖြစ်ပြီးယင်းများစနစ်တကျသွားလာနိုင်ရန်နဲ့ယင်းသွားလာမှုများကိုထိန်းချုပ်ရန်အတွက် GPS စနစ်များကိုမော်တော်ယာဉ်များနဲ့တပ်ဆင်သွားမည်ဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးဆိုရအဖွဲ့ချုပ်ဝင်းကြီးချုပ်ဦးဖြိုးမင်းသိန်းကဇန်နဝါရီလ25ရက်နေ့မီဒီယာများပြောဆိုခဲ့သည်တဲ့ရင်တည်းလင်းကျက်နှစ်သိန်းခွဲနှုန်းဖြင့် GPS စနစ်များကိုတပ်ဆင်မည်ဖြစ်၍ကားစီး3900တွက်ငွေကျက်925တန်းကိုရောင်းတိုင်းဒေသကြီးဆိုရမှကြက်ခံတပ်ဆင်ပေးသွားမည်ဖြစ်သည် GPS စနစ်တပ်ဆင်မှုများအတွက် Bismarck ကုမ္ပဏီမှလုတ်ပိုင်ခွင့်များရရှိသွားခြင်းဖြစ်ပြီးစောက်လုံးရင်ဝင်ကြီးဌာနနဲ့ရင်းကုမ္ပဏီတို့ပူးပေါင်းသောအဝေးပြေးမော်တော်ယာဉ်လိုင်းများနဲ့တယ်လီမတ်စနစ်သုံးယာဉ်မော်တော်ယာဉ်များကိုထိန်းချုပ်နိုင်သည့်စနစ်တစ်ခုကိုယခင်နှစ်ကစတင်ခဲ့ပြီးဒုတိယသမ္မတဦးဟင်နီဗန်နီယူကဇန်နဝါရီ9ရက်နေ့နေပြည်တော်ရှိစီလန်းစုံရှိရန်ကုန်မန္တလေးအမြန်လမ်းမှာချင်းရင်းစည်းစစ်မှုထိန်းချုပ်ရေးစင်တာသို့သွားရောက်စစ်ဆေးခဲ့သည်တဲ့သို့တော့အချို့သောရေလုံသားများနဲ့ရင်းပိုင်ရှင်များမှ GPS စနစ်တပ်ဆင်ထားတော်လဲစနစ်အသက်မဝင်နိုင်စေရန်ဝါအကျုံးမှဖြုတ်ထားခြင်းရေဆိုးပျက်စီးထိခိုက်နိုင်သည့်နေရာများတွင် GPS စနစ်များကိုတပ်ဆင်သွားမည်ဆိုပါကပျက်စီးနိုင်သည့်အတွက်ရင်ပိုင်ရှင်များနှင့်ရင်လိုက်စီမံကုတ်ကဲသူများပူးပေါင်းဆောင်ရွက်ရန်လိုအပ်သည်တဲ့တချို့ရင်လုံသားတွေကမကြိုက်လို့ဝါအကျုံးဖြုတ်ထားရရှိလာနိုင်တဲ့ရင်လိုက်တာဝန်ရှိသူတွေညှိပြီးဆက်တက်မဲ့နေရာတွေကရေဆိုးတက်တဲ့နေရာတွေဖြစ်နေမှာစိုးရတယ်လာတက်တဲ့သူတွေလည်းညှိနှိုင်းမှတက်ရမယ် YBS ရင်တွေကတရက်4000ရန်ပုံငွေကောက်ထားတာတော့ရှိရဲ့ဒီငွေတွေကိုပြန်ပြီးအသုံးချမယ်လို့ထင်တယ်ဟုကိုတေယိုလေးကဖြည့်ဆက်ပြောကြသည်တဲ့ဒါတော့ဒီသတင်းမှာဖော်ပြထားတဲ့အကြောင်းအရာပေါ့နော် GPS letter နဲ့ပတ်သက်ပြီးရောပေါ့ဟုတ်ကဲ့ပါဒီလပိုင်းလလေလောက်ကစပြီးတော့ကျွန်တော်တို့ရန်ကုန်မြို့ရဲ့ကျွန်တော်တို့ပေါ့နော်ရင်းလိုင်းစနစ်တွေကိုပြောင်းလဲတက်မှတ်လိုက်ပါတယ်ပြောင်းလဲပြီးတော့ပြည့်စွဲတယ်ပေါ့နော်လိုင်းတွေတဲ့တချို့နေရာတွေမှာပြောင်းလဲသွားတာတွေပဲရှိပါတယ်အခုချိန်ထိကျွန်တော်တို့ကားမှတ်တိုင်တွေမှာကျွန်တော်တို့လူတွေပုံနေသေးတယ်ကားတွေကလည်းရက်တုံးပါပဲဟုတ်ပါတယ်ဒီ spare တွေရတယ်အရင်တို့ပဲတုံးနေတုံးချလုံနေတော့ကားရရတဲ့ဒဇင်းနဲ့ဒီကြော်တက်ပြီးတော့မောင်းနှင်နေတော့အခုလိုမျိုးအချိန်မှာကျွန်တော်တို့ဒီလိုမျိုးတက်ဆင်မဲ့ကိစ္စကကျွန်တော်တို့ဒီကြိုးတူပါတယ်ကျွန်တော်တို့ဒီလိုမျိုးတက်ဆင်ရတယ်ကောင်းပါတယ်ဒါပေမဲ့လက်ရှိဖြစ်ပျက်နေတဲ့ကျွန်တော်တို့ကားကျက်တဲ့ကိစ္စတွေလူတွေဒီအချိန်နဲ့အချိန်မီပေါ့နော်အိမ်မပြန်သေးတဲ့ကိစ္စတွေကိုဖြေရှင်းပေးဒါပို့ပြီးတော့အဆင်ပြေပါတယ်အခုလိုမျိုးလောက်တာလည်းကောင်းတော့ကောင်းပါတယ်အဲ့ဒီသတင်းနဲ့ဆက်ဆက်ပြီးတော့ကျွန်တော်နောက်တဲ့သတင်းတစ်ပုဒ်ပေါ့နော်ကာတွန်လေးတစ်ခုကိုကျွန်တော်ရွေးချယ်ပေးထားပါတယ်ဒါပါလဲဆိုတော့ဒီမှာရဲသားတစ်ယောက်ရှိတယ်မကြောဘအိတ်လွယ်ထားတဲ့ပြည်သူတယောက်ပေါ့ဗျာ။သူကဘာပြောလဲဆိုတော့ညအချိန်သွားလာမှုတဲ့အခက်အခဲကိုတီးတန့်ရင်ဆွဲပေးမယ်ဆိုတော့ကားတစ်စီးရဲတယောက်လုံခြုံရေးပေးနိုင်မလားလို့ဆိုပြီးတော့ရဲကိုမေးတယ်ခင်ဗျာ။ဒါတော့ကျွန်တော်တို့ရောင်တိုင်းဝင်ကြီးချုပ်ကနေပြီးတော့ဆောင်းကကျွန်တော်ပြောခဲ့တယ်လို့ပေါ့နော်။ညဘက်မှာကျွန်တော်တို့သွားလာခက်ခဲနေတဲ့လိုင်းကားတွေမရှိတဲ့ပြဿနာကိုဖြေရှင်းပေးဖို့ညကြီးကဆွဲမယ့်အစီအစဉ်လုပ်ဖို့ဆိုပြီးတော့ကျောင်းတိုင်းဝင်ကြီးချုပ်ကပြောတော်လာရှိပါတယ်ခုနကနောက်ပိုင်းမှာဆွဲပေးမယ်ပေါ့လားဟုတ်ပါတယ်အဲ့လိုမျိုးဆွဲပေးတဲ့အခါမှာကျွန်တော်တို့ဒူးစီရိုက်မှုတွေဒီလိုမျိုးပေါ့နော်လူရက်မှုတွေဖြစ်လာနိုင်တဲ့ပုံစံမျိုးနဲ့ပေါ့နော်ဒီကာတွန်လေးကတရုပ်ဖော်ပေးထားတာပါအဲ့လိုမျိုးဖြစ်လာမယ်ဆိုရင်ဒီကားစည်းမှာဆိုရင်ပြည်သူရေတယောက်ထားပေးနိုင်မလားဆိုတဲ့အမေးလေးပေါ့နော်ကာတွန်ဆရာနေတော့တရုပ်ဖော်ပေးထားတာပါဟုတ်ကဲ့ပါကျွန်တော်တို့ဒီကာတွန်နဲ့ပဲကျွန်တော်တို့ရဲ့အစီအစဉ်ကိုရနာခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်